ကဲအားလုံးမင်္ဂလာပါ MITDC ရန်ကုန် Online University YouTube Channel ကနေကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ညဝယ်ပေးမဲ့သင်ခန်းစာကတော့ Adobe After Effects CC 2020ထဲမှာပေါ့နော်ကျွန်တော်တို့ဒီလိုမျိုး Greenscreen နောက်ခံတဲ့ Subscribe ခလုံးလေးတွေကိုဘယ်လိုမျိုးရေးဆွဲမလဲဆိုတော့သင်ခန်းစာလေးကိုဒီ tutorial ထဲမှာရှင်းပြပေးတော့မှာဖြစ်ပါတယ်အရင်ဆုံးကျွန်တော်တို့ရဲ့ဗီဒီယိုသင်ခန်းစာဖိုင်လေးကိုမစတင်ခင်မှာကျွန်တော်တို့ရဲ့ MITDC ရန်ကုန် Online University YouTube Channel ကို Subscribe လုပ်ထားပေးဖို့တောင်းဆိုပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ဒါဆိုရင်ကျွန်တော်ရဲ့ Adobe After Effects CC 2020ထဲမှာကျွန်တော်လုပ်ထားတဲ့နမူနာလေးကိုအရင်ဆုံးကြည့်ပါမယ်ငါဒီလိုမျိုးပေါ့နော် slide green screen text scale slide လို့အမည်ရပါတယ်ဒီ tutorial ပေါ့နော်ကဲဒါဆိုရင်ကျွန်တော်ရဲ့လိုက်လုံးမှာဖြစ်တဲ့အတွက်ကျွန်တော်ဒီနေရာမှာနှစ်ခုလုပ်ထားတယ် subscribe MITDC channel ပေါ့နော်အဲ့လိုမျိုးလုပ်ပေးထားတယ်ပေါ့နော်ကဲဒါဆိုရင်ကျွန်တော်ရဲ့စတင်ပြီးတော့နောက်ထပ် green screen text scale slide လေးတစ်ခုကိုစတင်ပါမယ်စတင်ဖို့အတွက် conversation ကို keyboard ပေါ်ဆိုရင် control N ကိုနှိပ်လို့ရပါတယ်သို့မဟုတ်ဒီနေရာလေးမှာကျွန်တော်တို့ create a new conversation ဆိုတာရှိပါတယ်အဲ့ဒီ create a new conversation ကိုတစ်ချက်နှိပ်ပါတယ်ဒါဆိုရင် conversation setting လေးကြားလာပါပြီအဲ့နေရာမှာကျွန်တော်က green screen လို့ပဲနာမည်ပေးလိုက်ပါမယ် green screen SCREN green screen text TXT text scale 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 green screen text scale slide လို့ပဲနာမည်ရပါမယ် SLID slide ပေါ့နော် green screen text scale slide ဆိုပြီးတော့နာမည်ပေးလိုက်ပါမယ် green screen text scale slide ဆိုပြီးတော့နာမည်ပေးမယ်ပေးပြီးမှဒီ background color ကိုမိမိတို့ကြိုက်နေတဲ့ background color ကိုရွေးလို့ရပါတယ်ဒါကကြတော့ကျွန်တော်တို့ render ထုတ်တာနဲ့မဆိုင်သေးဘူးပေါ့နော်သူက composition setting background color ပဲဖြစ်ပါတယ်အဲ့ဒါကိုကျွန်တော်ကအနက်ရောင်ပဲရွေးမယ်သို့မဟုတ်ကိုကြိုက်တဲ့အရောင်ကိုရွေးချင်တယ်ဆိုရင်ဒီနေရာလေးမှာအဖြူရောင်ဆိုရင်အဖြူရောင်ပြီးရင်အစိမ်းရောင်ဆိုရင်အစိမ်းရောင်ထားပြီးတော့ကျွန်တော်တို့လုပ်လို့ရပါတယ်အဲ့လိုမျိုးလုံးမဲ့အစားကျွန်တော်ကဒီနေရာမှာအနက်ရောင်ကိုရွေးပါတယ်ပြီးရင် okay နှိပ်ပါတယ် okay နှိပ်လိုက်ပါတယ်ဒါဆိုရင်တော့ composition အသစ်တစ်ခုရသွားပြီပေါ့နော်ဒီ composition အသစ်မှာကျွန်တော်က background တစ်ခုထည့်မှာပေါ့နော် background တစ်ခုထည့်မှာဖြစ်တဲ့အတွက် layer ကနေပြီးတော့ new ကနေပြီးတော့ solid keyboard ပေါ်ဆိုရင် control Y ကိုနှိပ်လို့ရပါတယ် control Y နှိပ်လိုက်လို့ရှိရင် solid settings လေးကြားလာမယ်အဲ့နေရာမှာကျွန်တော်က green screen ကိုဘယ်လိုအနေထားလေးလိုချင်တယ်ပေါ့နော် green screen ကိုဘယ်လိုအနေထားလေးလိုချင်တယ်green screen ကိုဘယ်လိုအနေထားလေးလိုချင်တယ်ဟာလေဥပမာအရင်ဒီလိုမျိုးlight green လုံးမလား dark green လုံးမလားပေါ့နော် dark green ပဲလို့ light green ပဲလို့အဆင်ပြေပါတယ်နော်green screen လုံးဝအဆင်ဖြစ်သွားရဆိုရင် green screen လုံးဝအစစ်ဖြစ်သွားရဆိုရင်သူကကျွန်တော်တို့ဒီ animation လုပ်တဲ့အခါမှာ ကလေးတစ်ချက်ထောင်းရင်ဖြစ်ရမှာပေါ့နော် okay ဒါဆိုရင်တော့ဒီလိုမျိုးကျွန်တော်တို့ရဲ့ green screen ကိုရွေးလိုက်ပြီအဲ့ဒါ background က green လို့ပဲရွေးလိုက်ပါမယ် green solid 2ပေါ့နော်green solid 2လို့ပဲနာမည်ဒီနေရာမှာပေးလိုက်မယ်ပြီးရင် okay ပေးပါမယ် make com size လောက်ပါမယ် make com size ဆိုတာကျွန်တော်တို့ယူထားတဲ့ composition size အတိုင်းကိုလောက်တာဖြစ်ပါတယ် make com size okay ပေးပါမယ်ဒါဆိုရင် green screen နောက်ခံလေးတစ်ခုရသွားပြီပေါ့နော်ဒီနေရာမှာ title and action saves ဆိုတဲ့ဟာလေးကိုကျွန်တော်တို့ဖွင့်ထားပေးပါတယ်အဲ့ဒါလေးကိုပြန်ပြီးတော့မိတ်ရှင်နေဆိုရင်title and action save ဆိုတဲ့ဟာလေးကိုပိတ်လိုက်လို့ရပါတယ်ကဲကျွန်တော်တို့စာရိုက်မှန်ဆိုတော့အဲ့ဒါလေးကိုဖွင့်ထားတာပိုကောင်းပါတယ် title and action save ဆိုတဲ့ဟာလေးကိုအမှန်ရှင်းပေးမယ်အမှန်ရှင်းပြီးမှကျွန်တော်တို့ဒီလိုအနေထားလေးရလာပြီပေါ့နော်ဒီလိုအနေထားလေးရလာပြီဆိုတော့မိမိတို့ကြိုက်နေတဲ့စာကိုရေးလို့ရပါပြီဒါတွေကဘာကြောင့် AE မှာဖန်တီးလဲဆိုတော့ကျွန်တော်တို့ YouTube ကိုခဏလေးတော့လေကြည့်မယ် YouTube မှာသူများတွေလုပ်ထားတဲ့ green screen လေးတွေအများကြီးရှိပါတယ်အဲ့ဒါက Adobe After Effects ထဲမှာပေါ့နော်သူတို့တွေဖန်တီးထားပြီးတော့ online မှာရောင်းစားတာဖြစ်ဖြစ်သို့မဟုတ်ဒီအခါမဲ့ဖြန်းဝေတာပဲဖြစ်ဖြစ်ပေါ့နော် YouTube မှာအများကြီးရှိပါတယ်အဲ့ဒါလေးကိုကျွန်တော်ရှာပြမယ်နမူနာနော် green screen လို့ပဲနာမည်ပေးလိုက်ပါမယ် green screen SCREN green screen bell လို့ပဲနာမည်ပေးလိုက်ပါမယ် BELL bell ပေါ့နော်green screen bell notification ဆိုပြီးတော့နာမည်ပေးလိုက်ပါမယ်အော်ဒီနေရာမှာဒါလေးတွေကိုအဲ့လိုမျိုး animation လုပ်ထားတာဖြစ်ပါတယ်ဒါလေးတွေပေါ့နော်ဒီမှာဆိုရင် subscribe
ခလုံးလေးနှိပ်ထားတယ် notification bell ဒီနေရာမှာ notification bell အဲ့လိုမျိုးပေါ့နော်သူတို့ကဒီလိုမျိုး AE ထဲမှာဖန်တီးပြီးတော့တက်တာဆိုရင်အခုဒီအကောင်လေးကိုနမူနာလေးကြည့်မယ်ဒါလေးကိုတစ်ချက်ကလေးလိုက်ပေါ့နော် subscribe and notification bell green screen no copyright subscribe and bell icon animation ဆိုတဲ့ဟာလေးပေါ့နော်ငါဒါလေးသူကအဲ့လိုမျိုးဟိုဟာပေါ့နော်အဲ့လိုမျိုးလုပ်ပြီးတော့တင်းတာပေါ့နော်ဒီမှာလက်ကလေးကိုလေးသူလုပ်ပေးထားတယ်အဲ့လိုမျိုးပေါ့နော်ဒါလေးတွေကိုကျွန်တော်ဒီမှာ tips လေးကိုပေးတာဖြစ်ပါတယ်ဒီလိုမျိုးတွေလုပ်ပြီးတော့ဒီ online မှာပတ်စင်ရှာတဲ့ဟာလေးတွေပေါ့နော်ကဲဒါဆိုရင်ကျွန်တော်တို့အဲ့လိုမျိုးလုပ်ဖို့အတွက်ကျွန်တော်ဒီနေရာမှာနမူနာလုပ်ပြထားတဲ့ဟာလေးတစ်ခုရှိတယ်ဒီနေရာလေးမှာပေါ့နော်ဒါလေးရယ် subscribe ဒါကြတော့ကျွန်တော်တို့ဒါအထူးကဒီလိုမျိုးtips လေးကိုလေးပေးခြင်းတယ်နောက်ထပ်တစ်ခုကကျွန်တော်တို့ tutorial နိပညာပေးတာပေါ့နော်နိပညာပေးတာရယ်နောက်ဒီဘက်မှာဆိုလည်းဒီလိုပါပဲဒီလိုမျိုးနှစ်ဆင့်လုပ်တဲ့ဟာလေးကိုကျွန်တော်လုပ်ပြမှာဖြစ်ပါတယ်နော်ကဲဒါဆိုရင်ကျွန်တော်တို့ပြန်ပြီးတော့ဒီဘက်မှာ green screen text scale slide လေးကိုစတင်အောင်ကဲဒါဆိုရင်အဲ့နေရာမှာကျွန်တော်က like and share ဆိုတဲ့ဟာလေးကိုစာရေးမယ်ပေါ့နော်စာရေးမယ်ဆိုတော့ဒီနေရာမှာဖိထားမယ် like and share ဆိုတဲ့ဟာလေးကိုစာရေးမှာဖြစ်တဲ့အတွက် keyboard ပေါ်ဆိုရင် control T ကိုနှိပ်ပါ control T နှိပ်လိုက်လို့ရှိရင်ကျွန်တော်တို့ဒီနေရာမှာစာရေးလို့ရပြီပေါ့နော် like and share ဆိုပြီးတော့စာရေးမဲ့အခါမှာကျွန်တော်တို့ဒီမှာ like and share ပေါ့နော် S H A R E share like and share ဆိုတဲ့ဟာလေးကိုကျွန်တော်က select all control A ပေါ့နော် select all ပေးလိုက်တယ်ဒီနေရာမှာ all caps ကိုနှိပ်တယ်ပေါ့နော် like and share ပြီးရင်အဲ့ဒါလေးကိုကျွန်တော်တို့က center ကိုရွှေ့မှဖြစ်တဲ့အတွက်သူကဒီနေရာလေးမှာရှိတဲ့ selection tool လေးကိုနှိပ်တယ် selection tool လေးယူပြီးတော့အလယ်မှာထားမယ်ပေါ့နော်အလယ်မှာထားမယ်ပြီးရင်ဒီနေရာမှာဒီ tool လေးကိုဒီအစက်ကလေးကိုကြတော့ anchor point tool လို့ခေါ်ပါတယ် anchor point ကိုကျွန်တော်တို့ဒီ Photoshop မှာလည်းမျိုးယူလို့မရပါဘူးသူကနော်ဒီ anchor point tool လေးဆိုတာရှိပါတယ် anchor point tool အဲ့ဒီ tool နဲ့နေပြီးတော့ကျွန်တော်တို့ရွှေ့ပေးရမှာပေါ့နော်ကဲဒါဆိုရင်အလေကိုရောက်သွားပြီအလေကိုရောက်သွားပြီဆိုရင် like and share ဆိုတဲ့ဟာလေးကိုကျွန်တော်တို့ animation လေးလုပ်ချင်တယ်ပေါ့နော် animation လေးလုပ်မယ်ဆိုတော့အဲ့နေရာမှာကျွန်တော်ကဒီအခုနဒီဘက်မှာနမူနာပြထားတဲ့အတိုင်းပေါ့နော် scale slide ဆိုတာ scale slide လေးကိုကျွန်တော်ကဒီလိုမျိုး animation လေး box လေးနဲ့နေပြီးတော့ပေါ်ပေးမယ်ကဲဒါဆိုရင်အဲ့လိုမျိုးလုပ်ဖို့အတွက်ကျွန်တော်တို့ rectangle 2ကိုတော့ပါတယ် rectangle 2လေးနဲ့ကျွန်တော်တို့ဒီလိုမျိုးဆွဲပေးရမှာပေါ့နော်သို့မဟုတ် solid တစ်ခုယူပြီးတော့လေးလုပ်လို့ရပါတယ်အမျိုးမျိုးလုပ်လို့ရတာပေါ့နော်ကျွန်တော်ဒီနေရာမှာ solid တစ်ခုယူပြီးတော့အလုပ်လုပ်ပြပါမယ် layer new solid solid မှာနေပြီးတော့ gray ပေါ့နော်ဒီကောင်လေးကိုယူမယ်ဒီပုံစံမျိုး dark gray solid 2ဆိုပြီးတော့ okay make size okay make size okay အဲ့နေရာမှာ dark gray solid 2ဆိုတဲ့ဟာလေးကို dark gray solid 2ဆိုတဲ့ဟာလေးကိုကျွန်တော်ကဒီဘက်ကိုဖွင့်ချလိုက်မယ် transform ပြီးရင်ကျွန်တော်ကအဲ့နေရာမှာဒီအစားမှာပေါ့နော်အစားမှာဒီ scale ဆိုတဲ့ဟာလေးကိုကျွန်တော်က link ကိုဖြုတ်မယ် link ကိုဖြုတ်ပြီးတော့ဖြုတ်ပြီးတော့ဒီနေရာလေးမှာကျွန်တော်ကဒီအနောက်ဘက်မှာပေါ့နော်30ဆိုပြီးတော့နာမည်30ဆိုပြီးတော့ရိုက်ထည့်လိုက်မယ်30ဆိုပြီးတော့ရိုက်ထည့်လိုက်မယ်ပြီးရင်တော့ကျွန်တော်ဒီနေရာမှာပေါ့နော်သူကိုဘာလုပ်မလဲဆိုတော့keeping ဖွင့်တယ်လို့ခေါ်တယ်ပြီးတော့မိမိတို့ထားချင်တဲ့အတိုင်းအတာထိကိုထားပေးလိုက်မယ်ထားပြီးတဲ့နောက်ပိုင်းမှာကျွန်တော်ကဒီဘက်မှာရှိနေတဲ့ဟာလေးပေါ့နော်100ဆိုတဲ့ဟာလေးမှာကျွန်တော်က0ဆိုပြီးတော့ရိုက်ထည့်ပါမယ်0 enter ခောက်ပါမယ် enter ခောက်လိုက်တော့ဒီလိုပုံစံမျိုးဖြစ်တော့မယ်အဲ့နေရာမှာကျွန်တော်ကအဓိကသူကဒီလိုမျိုးပေါ့နော်ကျွန်တော်ကဒီလိုပုံစံမျိုးအလေးစင်တာကိုချုံလိုက်တဲ့ဆိုတဲ့အဓိပ္ပာယ်နဲ့ကျွန်တော်ကလုပ်တာဖြစ်ပါတယ်ကဲဒါဆိုရင်
အဲ့လိုပုံစံမျိုးမဟုတ်ဘဲနဲ့ကျွန်တော်တို့ကတခြားပုံစံမျိုးနဲ့လုံးရှင်နေဆိုရင်လေရပါတယ် control z back ဆုပ်လိုက်မှာပေါ့နော် back ဆုပ်လိုက်မှပြီးရင် control z ထက်ဆုပ်ပါမယ်ကဲဒီအနေထားလေးရလာပြီဒါလေးတရားရခိုင်နှုန်းနဲ့နေပြီးတော့လာတာပေါ့နော်ကဲဒါဆိုရင်အဲ့ဒါကိုကျွန်တော်ကဒီဘက်ကိုကဲမယ်ပေါ့နော်ဒီညာဘက်မှာကဲမယ်ဆိုရင်အန်ကာပွင့်တူလေးနဲ့ဒီညာဘက်ကိုဆွဲပေးရမှာဖြစ်ပါတယ်ကျွန်တော်တို့ဆွဲတဲ့အခါမှာ keyboard ပေါ်က shift key လေးနဲ့ဆွဲပါအဲ့လိုဆိုရင်တဒန်းလေးပါပါတယ် keyboard ပေါ်က shift key လေးကိုနှိပ်ထားပါလိုချင်တဲ့နေရာရောက်လို့ရှိရင်ဒီလက်လေးကိုလွှတ်လိုက်ပေါ့နော်ကဲဒါဆိုရင်အခုကျွန်တော်ကဒီscale ဆိုတဲ့နေရာလေးမှာဒီအရင်ဆုံးက30ထားမှာပေါ့နော်30ထားလိုက်မှာ30အနေထားလေးဆိုရင်ဒီအလေးစင်ထားလေးကြားသွားပြီပေါ့နော်အဲ့ခါမှကျွန်တော်က scale ကို keeping ဖွင့်လိုက်တယ်keeping ဖွင့်လိုက်ပြီးမှဒီလိုချင်တဲ့အနေထားလေးမှာရှာမယ်ပြီးတော့ဒီ100ဆိုတဲ့နေရာလေးမှာကျွန်တော်က0ကိုရိုက်ထည့်မယ်ပြီးတော့ enter ခေါက်လိုက်မယ်ပြီးရင်ဒါလေးကိုကဲဒါဆိုရင်ဒီအနေထားလေးရလာပြီဆိုရင် play ကြည့်ပါမယ်ကဲဒါဆိုရင်ဒီပုံစံအတိုင်းရသွားပြီပေါ့နော်ဒီဘက်မှာပုံစံအတိုင်း test scale ပုံစံအတိုင်းကိုလုပ်ပေးတာဖြစ်ပါတယ်ဒါမဲ့ကျွန်တော်တို့ဒီနှခမ်းလေးမှာဝါလေးကိုတွေ့ရမယ်နော်အဲ့လိုမျိုးပေါ့နော်နှခမ်းလေးကိုဝါလေးဖန်တီးရှင်တယ်ဆိုရင်တော့ဒီနေရာမှာကြတော့တုံးတေးကြီး sharp ဖြစ်နေတယ်အဲ့ဒါကိုကျွန်တော်တို့ကတုံးတေးကြီးဖြစ်အောင်မဖြစ်အောင်ဘယ်လိုလုပ်မလဲဆိုတော့ဒီနေရာလေးကိုလာမယ်ဒီနေရာလေးမှာ motion blur လေးဆိုတာရှိတာပေါ့နော် motion blur လေးဖွင့်မယ်ကဲဒါဆိုရင်တော့ဝါလေးဖြစ်သွားပြီ motion blur ကိုပြန်ပိတ်လိုက်မယ်ဆိုရင်တော့ဒီမှာ sharp ဖြစ်သွားတယ်ပေါ့နော်ဒီနေရာလေးကိုတရားလေးကြည့်ပါကဲဒါဆိုရင်တော့ဒီနေရာမှာ motion blur ဖွင့်မယ်ဆိုရင်ဒီနေရာမှာဝါလေးသူကရွေလျားနေတဲ့ဟာကြတော့အဲ့လိုမျိုးပုံစံမျိုးဖြစ်ရမှာပေါ့နော်ဒါသဘာဝဆန်ဆန်လေးလှုပ်ထားတာဖြစ်ပါတယ်like and share green screen လုပ်ပြတာဖြစ်ပါတယ်ဒါကြတော့ like and share green screen ပုံစံမျိုးဖြစ်ပါတယ်အဲ့ဒါကိုကျွန်တော်ကနေပြီးတော့ keeping ကိုဖွင့်မှာဖြစ်တဲ့အတွက် keyboard ပေါ်က U ကိုနှိပ်ပါတယ် keyboard ပေါ်က U ကိုနှိပ်ပြီးတဲ့နောက်ပိုင်းမှာကျွန်တော်ဒီအနေထားလေးမှာဒီ3ခုကိုကျွန်တော်က U ကိုပြန်နှိပ်ပါတယ် U ကိုပြန်နှိပ်ပြီးတဲ့နောက်ပိုင်းမှာကျွန်တော်ကဒီကောင်ကိုပေါ့နော်ဒီကနေပြီးတော့ဆွဲလာမယ်ပြီးရင်အဲ့အနေထားလေးရောက်ပြီဆိုရင်1 print ကြော်မယ်1 print ကြော်တဲ့အခါ keyboard ပေါ်က page down key လေးကိုနှိပ်ပေးရမှာဖြစ်ပါတယ် page down key အဲ့လိုမျိုးဆိုရင်လေသူကအလေမှာပြက်လိုက်ပြီးတော့ကျွန်တော်တို့တွေနောက်ထပ်ဗီဒီယိုကလေးတစ်ခုကို green screen လုံးမှာဖြစ်တဲ့အတွက်သူကိုဒီ3ခုကို select မှတ်တယ် select မှတ်ပြီးတော့ edit ကနေပြီးတော့ duplicate keyboard ပေါ်ဆိုရင် control D ကိုနှိပ်ပါတယ်ကဲဒါဆိုရင်ဒီအနေထားလေးရလာပြီဆိုရင်တော့ကျွန်တော်တို့တွေ keyboard ပေါ်ကလေတောင်ခွန်းစား key ကိုနှိပ်လိုက်ပါတယ်ပြီးရင်တော့ control ရယ်ခွန်းပိတ်ရယ်လေတောင်ခွန်းပိတ်ရယ်ပေါ့နော်လေတောင်ခွန်းပိတ်ရယ်နဲ့အပေါ်တက်လိုက်မယ်ပြီးရင်ကျွန်တော်တို့ကဒီနေရာမှာဒီဘက်မှာဗီဒီယိုကလေးတစ်ခုဒီဘက်မှာဗီဒီယိုကလေးတစ်ခုနှစ်ခုပဲလုံးမှာဖြစ်တဲ့အတွက်သူ့ကိုပိတ်လိုက်မယ်ပြီးရင်တော့ right click down to come to work area ဆိုပြီးတော့တက်မှတ်လိုက်မယ်အဲ့နေရာလေးမှာကျွန်တော်ကစာထိုးမှာဖြစ်တဲ့အတွက် like and share please subscribe ဆိုပြီးတော့နာမည်ပေးပါမယ် like and share ဒီအရှင်းမှာကြတော့ like and share ပေါ့နော်နောက်ပိုင်းမှာကြတော့ please subscribe ဆိုပြီးတော့ please subscribe ဆိုပြီးတော့ကျွန်တော်ကစာရေးမယ်ဆိုတော့စာပြောင်းမယ်ဆိုတော့ဒီနေရာလေးမှာဒီ layer ကိုလာပါတယ်ဒီ text 2ပေါ့နော်အဲ့နေရာမှာ like and share 2ဆိုတဲ့ဟာလေးကို double click နှိပ်မယ် please အဲ့နေရာမှာplease subscribe ဆိုပြီးတော့နာမည်ပေးလိုက်မှာပေါ့နော် PLEAS please SUBSCRIBE subscribe ဆိုပြီးတော့နာမည်ပေးပါမယ်please subscribe ဆိုပြီးတော့နာမည်ပေးလိုက်ပြီးတော့အဲ့နေရာမှာကျွန်တော်က250ထားပေးလိုက်မယ်ပြီးရင်တော့ဒါတွေကဘယ်လိုဖြစ်သွားလဲဆိုတော့အဲ့နေရာမှာဒီ keyboard ပေါ်က tilt key ကိုနှိပ်ပေးရမှာဖြစ်ပါတယ် tilt key နဲ့နေပြီးတော့ကျွန်တော်တို့တွေဒီနေရာမှာတစ်ချက်ချမယ် tilt key ကိုနှိပ်ပြီးတော့ play လိုက်လို့ရှိရင် like and share ဆိုတဲ့ green screen နောက်ခံလေးနဲ့ဗီဒီယိုလေးတစ်ခုရတော့မှာဖြစ်ပါတယ်နောက်ထပ်တစ်ခုက please subscribe ဆိုတဲ့ဟာလေးကိုကျွန်တော်တို့တွေဒီ green screen animation လေးတွေဖန်တီးတာဖြစ်ပါတယ်ဒါဆိုရင်တော့ YouTube မှာကျွန်တော်တို့မြင်တွေ့နေရတဲ့ green screen animation နဲ့ပတ်သက်ပြီးတော့အများကြီးရှိပါတယ်ဒါလေးတွေဆိုရင်လည်းသူတို့တွေဒီလိုမျိုးတွေဖန်တီးပြီးတော့သူကYouTube မှာပြည့်စင်ရှာတဲ့ပုံစံမျိုးတွေဖြစ်ပါတယ်ဒီမှာဆိုရင် number လေးတွေကိုလည်းကျွန်တော်တို့တွေ green screen နဲ့နေပြီးတော့ animation လုပ်လို့ရပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ဗီဒီယိုသင်ခန်းစာဖိုင်လေးကိုကြိုက်နေတဲ့ဆိုရင်တော့ like
like comments and share များဖြင့်အပ်ပေးနိုင်ပါတယ်နောက်ထပ်ဗီဒီယိုသင်ခန်းစာများအတွက်ကျွန်တော်တို့ကိုကိုသိချင်တာလေးတွေတက်ချင်တာလေးတွေကျွန်တော်တို့မေးမြန်းနိုင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုသင်ခန်းစာဖိုင်မှာပြန်လည်ဆုံတွေ့ကြပါမယ်အားလုံး bye bye